ဒီအဲဗန်ပြန်ထွက်ခြင်းနေပြီဒီကြားထဲမှာလဲဟိုကွဲရီရယ်လက်စက်နေတော့လေဆိုလိုအဲဗန်ကမလဲနိုင်ဘူးဖြစ်နေတယ်တလာပိုင်းမှာတော့ကျွန်တော်ဒီဆိုလိုအဲဗန်ကိုတော့ဟိုကျိုးသားနေတယ်ပြီးအောင်ပါနော်အဲကိုယ်တိုင်ရေးတဲ့သချင်းတွေတော့မထည့်ရသေးပါဘာလို့ဆိုမထည့်ပြသေးပါကိုယ်ကိုယုံကြည်မှုအားနေနေသေးတယ်ကျွန်တော်ဆရာတွေကိုယ်ကြီးမှာအများကြီးထပ်ပြီးတော့လေးလာလေးလာအောင်ပါဟုတ်အာသူတ
ဒီလိုတွေမပေးရတော့တပောင်းလာပြည်တယ်ပြည်ပြည်မြို့များပါတယ်အဲဒီကျွန်တော်အိမ်မက်တွေအကောင့်ထဲပေါ်လဲပုံမှာပေါ့နော်အဲကျွန်တော်တော့အတိုင်းမသိဝမ်းတာလဲပီတိပြည်တယ်ဟိုဒါကြားလဲကျွန်တော်တရားထဲကမဟုတ်ပါဘူးကျွန်တော်အားပေးတယ်ကျွန်တော်မိသားစုတွေအများကြီးရနေနောက်ကနေပံမိုးပေးတယ်အတွက်ကြောင့်ပေါ့နော်ဟိုမမြင်စမ်းတဲ့အကောင့်ထဲပေါ်ပြီးမြောက်သွားတာပေါ့နော်ဟုတ်အဲ့တို့ကတော့အတိုင်းမသိဝ
저는 아비네 저는 미자도 이거는 잠아 잡아야 돼 창아 잡아야 돼 이거는 로가니 SMB 잡아야 돼 이거.